Hello အားလုံးပဲမင်္ဂလာဗျကျွန်တော်ရေးချေစုရကနေပြီးတော့ကြိုဆိုလိုက်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာကတော့ lesson 25ပေါ့เนาะ25ရောက်ပါပြီအဲ့တော့25မှာကျွန်တော်ဒီဘာတွေကိုသင်မလဲဆိုရင်ကျွန်တော်ဒီ perspective အဲ့တော့ perspective ကကျွန်တော်ဒီ1 point ကိုစာပြီးတော့ခုလေ့ကျင့်အောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ perspective လေ့ကျင့်မှုတက်ကဘာလို့လဲဆိုရင်ကျွန်တော်ပေတန်လေးတော့လူတယ်ပေါ့เนาะအဲ့တော့ခဲတန်ကတော့ကျွန်တော်ရှင်းပြသဖြစ်ပါတယ်โอเคကျွန်တော်တို့ဒီ1 point perspective မှာကကျွန်တော်ဒီမတင်ခင်ပေါ့เนาะအဲ့တော့ perspective ရောင်းနေပတ်သက်ပြီးတော့ကျွန်တော် lesson 24မှာရှင်းပြရတာရှိပါတယ်အဲ့တော့မကြည့်ရသေးဘူးဆိုရင်အဲ့ဒါလေးကိုတစ်ချက်အရင်ဆုံးသွားပြီးတော့ဟိုကြည့်စီခြင်းနေပေါ့เนาะအဲ့ဒါပေါ်မှာကျွန်တော်တို့နည်းနည်းလေးအမှ perspective နဲ့ပတ်သက်ပြီးတော့ဘာတွေသတိထားရမလဲဘာတွေကိုနားလည်ရမလဲဆိုတော့ကျွန်တော်အိမ်မှာရှင်းပြပေးထားပါတယ်အဲ့တော့ကျွန်တော်ကတော့ဒီနေ့မှာတော့ဒီ mechanical band slide သုံးမယ်ပေါ့เนาะအဲ့တော့ကျွန်တော် line တွေကိုတစ်ချက်လေးတတိလေးနဲ့ထင်လေးပြသေးပြချင်လို့အဲ့တော့ခဲတန်နဲ့တုံနေရတယ်ပြုံနာမရှိဘူးကျွန်တော်ပါတော့ကျွန်တော်မက်ဂနီကယ်ဘန်ဆယ်လေးသုံးထားပါတော့။ Okay ကျွန်တော်တို့အရင်ဆုံးမှာကတော့ဒီကျွန်တော်ကဒီမှာစာအုပ်ထဲမှာဆွဲမှာဖြစ်ပါတယ်။အဲ့တော့ A4 စာရင်းနဲ့သုံးနေတဲ့လူတွေလည်းပြဿနာမရှိဘူးရတယ် A4 စာရင်းမှာဆွဲလို့ကိစ္စမရှိဘူးပေါ့နော်။အဲ့တော့ကျွန်တော်တို့အရင်ဆုံးမှာအဲ့တော့ password ဆွဲဖို့တက်ကိုဆိုရင်ကျွန်တော်တို့အရင်ဆုံးမှာအဲ့တော့ဘာကမဖြစ်မနေပါရမလဲဆိုရင်ကျွန်တော်တို့ဒီ horizontal line ပါ။ကျွန်တော် horizontal line ဆိုတာကကျွန်တော်တို့ဒီအော်ပြောမယ်ဆိုရင်ကရေပင်ညင်မင်းလို့လည်းခေါ်တယ်ကျွန်တော်တို့ဒီ eye level လို့လည်းခေါ်တယ်ပါနော် eye level နဲ့ကျွန်တော်တို့ဒီတွေ့ရတဲ့ကျွန်တော်ဒီ eye level အောက် eye level အထက်ဒါမျိုးပေါ့နော်အဲ့တော့ဘယ် line မဆိုကျွန်တော်တို့ဒီရေပင်ညင်မင်းလို့သတ်မှတ်လို့ရပါတယ်အဲ့တော့ကိုယ့်ရဲ့နှလုံးအောက်မှာရှိနေတဲ့နေရာပဲဖြစ်ဖြစ်ကိုယ့်ရဲ့နှလုံးအပေါ်မှာရှိနေတဲ့နေရာဖြစ်ဖြစ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ဗျာအဲ့တော့ဒီမှာဆိုရင်ဟိုကြိုက်လို့သတ်မှတ်လို့ရတယ်ပေါ့နော်โอเคကျွန်တော်အရင်ဆုံးမှာအခုကျွန်တော်က eye level နဲ့ကျွန်တော်အခုတန်းနဲ့ဖြစ်တဲ့ horizontal line ကိုအရင်ဆုံးစသပါမယ်အဲ့တော့ horizontal line ကကျွန်တော်တို့အခု eye level တန်းနဲ့ဆိုရင်စာအုပ်ကကျွန်တော်အလဲထားတာအကောင်းဆုံးပါပဲအဲ့စာအုပ်ကိုလဲမယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာစာအုပ်ကအလဲကောင်လောက်ကနေပေါ့နော်အဲ့တော့ကျွန်တော်တို့ပေတံသုံးမယ်သုံးပြီးကျွန်တော်တို့ဒီမှာခဲတံနဲ့ကျွန်တော်တို့ sorry mechanical band ဆက်နဲ့ကျွန်တော်ဖိပြီးတော့ဆွဲလိုက်မှာနော်အဲ့ Okay ဒါတော့ကျွန်တော်တို့ဒီ horizontal line ပါအဲ့တော့ဒီမှာဆိုရင် perspective ဆွဲဖို့တက်ကိုကျွန်တော်တို့ပထမဆုံးနားလဲရမယ်horizontal line ဖြစ်ပါတယ်အဲ့တော့ perspective ဆိုတဲ့ကကျွန်တော်တို့ဒီ၃ချက်နားလည်ရမယ် horizontal line ကကျွန်တော်တို့ဒီ vanishing point ကကျွန်တော်တို့ဒီ vanishing line ကပေါ့နော်အဲ့ဒီ၃ချက်ကိုနားလည်မှအဆင်ပြေပါလိမ့်မယ်အဲ့တော့ကျွန်တော်အရင်ဆုံးပထမဆုံးက horizontal line ပေါ့နော်ကျွန်တော်ကဒီမှာ h s လို့ရေးလိုက်ပါမယ် h လို့ရေးလိုက်ပါမယ်ပေါ့နော် horizontal line okay ဒါတော့ကျွန်တော်ဒီအဲ့တော့ eye level နဲ့ကျွန်တော်ဒီညလုံးရှေ့မှာတက်တက်တွေ့နေရတဲ့ကျွန်တော်ဒီမြင်းလို့ပဲကျွန်တော်တို့ကစိတ်ထဲမှာသတ်မှတ်လိုက်ပါပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကောင်ကဒီလောတယ်မှာစပြီးတော့လေ့ကျင့်တဲ့ချိန်မှာတော့ထည့်ပြီးတော့ဟိုဆွဲလို့ရတယ်ဆွဲရမှာပေါ့နော်ဒါပေမဲ့ကျွန်တော်ဒီနောက်ပိုင်းလေ့ကျင့်တာများသွားပြီးနောက်ပိုင်းကျွန်တော်ဒီဆွဲတာများသွားပြီးဆိုရင်တော့ကျွန်တော်ဒီမျိုးလုံးထဲမှာအလိုလိုနေရင်းကိုဟိုပေါ်လာလိမ့်မယ်ပေါ့နော်ကိုအိုင်းလေးပဲဘယ်လိုထားမှလဲအောက်လားအထက်လားကိုစမဲ့ဘုံကအိုင်းလေးပဲတန်းတန်းနဲ့ရှိနေတာဒါမျိုးပေါ့နော်အဲ့တော့ဘယ်လိုပဲဟိုဖြစ်ဖြစ်မျိုးလုံးထဲမှာပြန်ပြီးတော့ပေါ်လာလိမ့်မယ်အခုစလေ့ကျင့်တဲ့ခါမှာဆိုရင်တော့ဒီ horizontal line တွေကတော့မဖြစ်မနေထည့်ပြီးတော့လေ့ကျင့်အောင်ပေါ့နော်โอเคကျွန်တော်တို့နောက်တစ်ခုက horizontal line ရပြီဆိုကျွန်တော်တို့ဒီမှာ vanishing point ပျောက်ကွယ်ဇက်ကိုအခုနေရာချပါတော့မယ်။ဟုတ်ကဲ့ပျောက်ကွယ်ဇက်ကကျွန်တော်ဘယ်မှာချမလဲဆိုရင်ကျွန်တော်တို့ကအခု1 point ဖြစ်တဲ့အတွက်ကျွန်တော်တို့အခုလောလောဆယ်မှာစာအုပ်ကဒီခလဲကောင်ကနေပြီးတော့အရင်ဆုံးပျောက်ကွယ်ဇက်လေးစပြီးတော့မှတ်လိုက်ပါမယ်။အဲ့တော့ဒါတော့ကျွန်တော်တို့ဒီ vanishing point လို့ခေါ်တဲ့ VP လို့ပဲတူကောင်ရေးလိုက်ပါမယ်။အဲ့တော့ vanishing point okay ရပြီဆိုကျွန်တော်တို့ဒီမှာအခုစပြီးတော့လေ့ကျင့်ပါတော့မယ်။အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့သတိထားမဲ့အချက်လေးရှိတယ်ပေါ့နော်။အဲ့တော့ကျွန်တော်တင်းထဲမှာဒီဘက်မှာ note လေးထုတ်ပြီးတော့ရေးမှတ်သွားပေးပါမယ်။အဲ့တော့ကျွန်တော်ကတော့ဒီမှာနမူနာလောက်ပဲဆက်ပြမှာကျွန်တော်ကတော့အများကြီးဆက်ပြီးတော့လေ့ကျင့်အောင်ပေါ့နော်အဲ့ကျွန်တော်ဒီနံပါတ်1ချက်မှာကတော့ vanishing point ကကျွန်တော်တို့အခုကဘာကြောင့်ဒီမှာထားလဲဆိုရင်ဒီကျွန်တော်တို့ကဒီအလဲကောင်းနေပြီးတော့ဟိုဘက်ကောဘဲဘက်ကောကျွန်တော်တို့ညာဘက်ကောအပေါ်ရောအောက်ရောအကုန်လုံးလေ့ကျင့်မှာဖြစ်တဲ့အတွက်ကျွန်တော်အလဲကောင်းထားရတာဖြစ်ပါတယ်အဲ့တော့ကိုကနေပြီးတော့ဒီညာဘက်တိတက်မဲ့လေ့ကျင့်နေတဲ့ဆိုရင် vanishing point ကိုဒီဘက်မှာထားရတယ်ဆိုရင်ဒီဘက်ကိုသွားဆွဲလို့မရဘူးထွက်တဲ့ကောင်ကကိုကဒီညာဘက်ကိုထွက်တဲ့ပုံနေပဲကျွန်တော်တို့ဒီလေ့ကျင့်လို့ရရပေါ့နော်အကေဘဲဘက်မှာထားရဆိုရင်လေဒီညာဘက်မှာ sorry ညာဘက်မှာထားရဆိုရင်လည်းကျွန်တော်တို့ဒီဘဲဘက်မှာမြင်ရတဲ့ကျွန်တော်တို့ဒီပုံတွေကိုလည်းလေ့ကျင့်လို့ရတယ်ဒါကတော့ကျွန်တော်တို့ဒီအလဲကောင်မှာအရင်ရုံးရပြီဆိုရင်ကျွန်တော်တို့ဒီဘဲနဲ့ညာဘက်ကိုအဲ့လိုမျိုးနေရာလေးရှေ့ပြီးတော့နောက်ထပ်နှစ်ခုလောက်တိတန်းထပ်ပြီးတော့လေ့ကျင့်ကြည့်ပါလို့ကျွန်တော်ကနေပြီးတော့အကြံပေးခြင်းတယ်ပေါ့နော်โอเคကျွန်တော်ဒီမှာ vanishing point ရပြီဆိုရင်ကျွန်တော်တို့ဒီမှာအဲ့တော့ number 1ချက်ကကျွန်တော်တို့ဒီ vanishing point ကကျွန်တော်ဒီမှာပဲရေးလိုက်တော့မယ်နော်အဲ့တော့ number 1ချက်ကကျွန်တော်တို့ဒီ vanishing point ပြီပေါ့နော်အဲ့တော့ဒီပျောက်ကွယ်ဆက်လို့ခေါ်ပါတယ် vanishing point ကကျွန်တော်တို့ဒီပျောက်ကွယ်ဆက်ကကျွန်တော်ဘာမှရှိရမလဲဆိုရင်ကျွန်တော်ဒီ1 point perspective မှာဆိုရင်ကျွန်တော်တို့ဒီ horizontal line ရဲ့အပေါ်မှာရှိရမှာပေါ့နော်အဲ့တော့ horizontal line ရဲ့အပေါ်မှာရှိရပါမယ်တော့ဒါသတိထားမယ်ချင်ပါတော့ horizontal line ကကျွန်တော်အောက်ဖက်ကိုရောက်ပြီးတော့ကျွန်တော်တို့တွားပြီးတော့ခြောက်လာမျိုးဒါမျိုးလုံးလုံးမရပါဘူးကျွန်တော် horizontal line ရဲ့အပေါ်မှာရှိကိုရှိနေရပါမယ်နံပါတ်1ချက်ကပေါ့နော် okay ပြီးတော့ကျွန်တော်တို့ဒီမှာနောက်ထပ်ကျွန်တော်စပြီးဆွဲရမယ်ဆွဲတဲ့အခါမှာကျွန်တော်တို့ခုဒီ horizontal line ကရသွားပြီ vanishing point ရပြီ vanishing line ကတော့ပြီးမှကျွန်တော်စပြီးဆွဲရမယ် okay ကျွန်တော်နောက်တစ်ခုက vertical line vertical line ဆိုတာကျွန်တော်တို့ဒီမြင်းအထောင်တွားတဲ့ပုံစံလေးပေါ့နော်မြင်းမှတ်တွေပြောတာပါအဲ့တော့ဒီ tan နဲ့မြင်းမှတ်တွေအဲ့တော့ဒီ1 point မှာဆိုရင်ကျွန်တော်တို့ဒီ vertical line vertical ဒီရပါတော့ vertical line เนี่ยကျွန်တော်ဒီမှာဘယ်လိုပုံစံရှိရမလဲဆိုရင်လုံးဝမတ်နေရမှာပေါ့เนาะ
မှတ်နေရပါမယ်ကျွန်တော်အပေါ်တန်းတန်းဖြစ်နေရမယ်ဒီလိုဆောင်းနေလို့မရဘူးကျွန်တော်ဒီလိုဆောင်းသွားလို့မရအောင်ကျွန်တော်ဆောင်းရမယ့်ဟာကဒီ vanishing point အထွက်တယ်ကျွန်တော်ဒီ vanishing line တွေပဲကျွန်တော်တို့ဒီဆောင်းပြီးတော့ထွက်ရမှာအခု vertical line ဆွဲတဲ့အခါမှာကျွန်တော်တို့က1 mile perspective မှာဆိုရင်လုံးဝကျွန်တော်တို့အတဲ့ပဲဖြစ်နေရပါမယ်အဲ့တော့မှသွားဆောင်းနေရမယ်ဘာမှမဖြစ်ရင်အဲ့ဒီပုံကကျွန်တော်တို့ဒီ perspective သဘောတရားနဲ့မညီပါဘူးဟုတ်ကြာနှစ်ချက်ပေါ့နော်โอเคတင်းထဲမှာကျွန်တော်ထပ်ပြီးတော့ထပ်ထည့်ပေးပါမှာပေါ့နော်โอเคကျွန်တော်အရင်ဆုံးမှာဘာနဲ့စပြီးလေ့ကျင့်မယ်ဆိုရင်ကျွန်တော်တို့ကုပါတုံးဒါတော့ကျွန်တော်ဒီလေ့ကျင့်ဖို့အတွက်အကောင်းဆုံးပုံစံပေါ့နော်အဲ့တော့ကျွန်တော်ဒီမှာရှိတ်ပါတစ်ခါထည့်ပြီးတော့ပြတာဖြစ်တဲ့အတွက်အဲ့တော့ရှိတ်တို့ဖောင်တို့ပါတစ်ခါထည့်ပြီးတော့ပြမှာဖြစ်တဲ့အတွက်တခြားလေးဟိုနားတယ်သွားပါအောင်ကြည့်နေခြင်းပေါ့နော်โอเคကျွန်တော်အရင်ဆုံးမှာကျွန်တော်ဒီမှာ vanishing point ကဒီမှာကျွန်တော်ဟုတ်ကဲ့ vanishing point ကနေပြီးတော့ကျွန်တော်ဘယ်ကနေစရမလဲကျွန်တော်ဒီဘက်ဘယ်ဘက်ကနေပြီးတော့ကျွန်တော်အရင်ဆုံးမှာအဲ့တော့ကုပါတုံးမှာဆိုရင်ကျွန်တော်မျက်နှာပြင်ကဒီ6ဖက်ဟုတ်ပါဟုတ်ပြီနော်အဲ့မျက်နှာပြင်ကျွန်တော်ဒီ6ခုလောက်ပါတယ်ကုပါတုံးပုံစံပေါ့နော်အဲ့တော့ဒီတောင်းမှန်တုံးလေးပေါ့နော်အဲ့ဒါမှဆိုကျွန်တော်ဒီမျက်နှာပြင်ကကျွန်တော်ဒီ6ဖက်လောက်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်အရင်အရင်ဆုံးမှာကျွန်တော်ကနေပြီးတော့ဒီကနေပြီးတလက်မကွက်တလက်မပုံစံပေါ့နော်โอเคကျွန်တော်တို့ဒီမှာကြည့်မယ်ဒါဆိုရင်တလမကွက်ဆွဲတဲ့အခါမှာကျွန်တော်တို့အခုဒီ finishing sorry vertical line ဆိုကျွန်တော်ဝင်ကပြောဆိုအထောင်ပေါ့နော်အော်ဒီဆွဲထားတဲ့မြင်းတွေကဒီလိုကားနေလို့မရဘူးဒီလိုသွားဆောင်းနေလို့မရပါဘူး။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒီမှာ1 point perspective ဖြစ်တဲ့အတွက်ကျွန်တော်ဒီ vertical line တွေကကျွန်တော်တို့ဒီအပေါ်ကိုကျွန်တော်တို့ဒီမှတ်နေရမှာပေါ့နော်။မြင်းမှတ်တွေကအပေါ်ပဲတက်တက်မတ်မတ်ရှိနေအောင်ဖြစ်ပါတယ်။ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီအော်ဒီ horizontal line နဲ့ပြိုင်ဖြစ်နေတဲ့ကျွန်တော်တို့ဒီပုံမှာကိုဆွဲတဲ့ပုံရယ်ပေါ့နော်ကိုဆွဲတဲ့ပုံရယ်ကျွန်တော်တို့ဒီ line တွေโอเคအဲ့ဒါတွေကကျွန်တော်တို့ဒီမှာ1 point perspective မှာဆိုရင်ကျွန်တော်တို့ဒီ horizontal line နဲ့ကျွန်တော်တို့အပြိုင်တည်ရှိနေမှာပေါ့နော်ဟုတ်ဒါတော့ကျွန်တော်တို့ကဒီမှာမြင်းကြောင်းအမှန်ဆွဲနေဖြစ်တယ်ကျွန်တော်တို့ဆွဲတဲ့ခါမှာလဲ horizontal line နဲ့ကျွန်တော်ပြိုင်နေရမယ်ဒီလိုသွားစောင်းနေရတယ်ဒီလိုကြီးသွားမျက်နှာပြင်ဒီလိုစောင်းနေရတာမျိုးဖြစ်လို့မရဘူးပေါ့နော်အဲ့တော့တက်တက်လေးပဲကျွန်တော်တို့ဒီ horizontal line ကိုကျွန်တော်တို့ဒီ vertical line ကိုကကျွန်တော်ဒီတောင်းမှန်ပုံစံ90 degree ရှိနေရမယ်โอเคရပြီဆိုကျွန်တော်ကနေပြီးတော့ဒီမှာအဲ့တော့ဒါကကျွန်တော်တို့မျက်နှာပြင်တစ်ဖက်ရပါပြီ။ရပြီဆိုကျွန်တော်တို့ဒီ perspective ကကျွန်တော်တို့ဒီနှစ်ဖက်မြင်သုံးဖက်မြင်ပုံစံတွေဆွဲတာဖြစ်တဲ့အတွက်ကျွန်တော်တို့ကနှစ်ဖက်မြင်သုံးဖက်မြင်တွေကိုဆက်ပြီးတော့ဖော်ရအောင်မယ်။အဲ့တော့ကျွန်တော်ကဒီမှာပထမဆုံး lesson မှာကကျွန်တော်ဒီမှာမြင်းပုံးတွေမထည့်ပြပါဘူး။မြင်းပုံးစွာကကျွန်တော်နောက်ပိုင်းထပ်ပြီးတော့ရှင်းပြပေးမယ်။လောဆယ်မှာကျွန်တော်တို့ကဒီ shape အပြင်ဘက် shape ပုံစံပဲပုံမှာဖြစ်တဲ့အတွက် shape တွေပဲအရင်ဆုံးစပြီးတော့လေ့ကျင့်ပါအောင်နော်။ Okay ကျွန်တော်တို့ရပြီဆိုကျွန်တော်တို့ဒီမှာအဲ့တော့ဒီမှာ finishing point နေပြီးတော့ကျွန်တော်တို့အခုကုပါတုံးပုံစံပုံမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာ down တွေကိုလိုက်ပြီးတော့ဆက်ပါအောင်နော်။ Okay ဒီကနေပြီးတော့ကျွန်တော်တို့ဒီမှာတစ်ချက်ဆက်မယ်ပြီးတော့ကျွန်တော်ဒီမှာအဲ့တော့တစ်ချက်ဆက်မယ်ပြီးတော့ကျွန်တော်ဒီမှာအဲ့တော့ကျွန်တော်တို့မြင်နေရတဲ့ down တွေပေါ့နော်အဲ့တော့3ချက်ဖြစ်မယ် okay ဘာကြောင့်ကျွန်တော်တို့ down 4ခုပါပြီးတော့မြင်းကြောင်း3ခုပဲဆက်လဲဆိုရင်ကျွန်တော်ဒီ down ကဆက်ပြီးတော့ဆက်လို့ရတယ်အဲ့ဒါကကျွန်တော်နောက်ထပ် lesson မှာထပ်ပြီးတော့ရှင်းပြပေးမယ်မြင်းပုံးတွေအကြောင်းကိုသင်တော့မှဒီကောင်ကိုအဲထပ်ပြီးတော့ထည့်မယ်တော့တဲ့ကကျွန်တော်တို့ဒီအဲ shape နဲ့ကျွန်တော်တို့ဒီမျက်နှာပြင်တွေပေါ့နော် dimensional ကိုပဲကျွန်တော်တို့ကအရင်ဆွဲမှာဖြစ်တဲ့အတွက်အလို့တွေမှာဒါဘက်ရင်လုံးလေ့ကျင့်ပေးပါဒါနားလည်းပြီးဆုံးမှကျွန်တော်နောက်ထပ်ဒီမြေပုံးတွေကိုဆက်ပြီးတော့လေ့ကျင့်ရပါတော့အရန်ကျွန်တော်တို့ရောပြီးတော့ရှုပ်ကုန်ပါသလိုပါအဲ့တော့ဒီကကျွန်တော်တို့ဒီမှာအဲ့တော့ရပြီဆိုရင်ကျွန်တော်တို့ကโอเคကျွန်တော်တို့ဒီမှာကုပါတုံးကျွန်တော်မျက်နှာပြင်ပေါ်သွားပြီပြီးတော့ကျွန်တော်တို့ဒီမှာကုပါတုံးကဒါဆိုရင်ကုပါတုံးကကျွန်တော်တို့အရှိလိုက်ကြည့်ဗျာကျွန်တော်ဒီပျောက်ကွယ်ဇက်ကိုရောက်တဲ့အခါမှာကုပါတုံးကကျွန်တော်တို့ဒီမှာသေးပြီးတော့ကြုံပြီးတော့ကျွန်တော်ဒီမှာဆိုရင်ပျောက်ကွယ်သွားမယ်ပြီးတော့ကျွန်တော်ပျောက်ကွယ်ဇက်နဲ့ဝေးလာတဲ့အချိန်မှာဆိုရင်ကုပါတုံးကကျွန်တော်မျက်နှာပြင်တွေကကြီးသွားမယ်ဒီပေါ်ရောက်ပြီဆိုရင်ပိုကြီးမယ်ဗျာဒါမျိုးပေါ့နော်ဟုတ်ကျွန်တော်တို့ကဒီမှာအဲ့လောက်ထိမလို့ကြည့်ဘူးကျွန်တော်ကုပါတုံးကိုကျွန်တော်အနေထားတစ်ခုလောက်ထိမှတ်တယ်မှတ်တဲ့အခါမှာကျွန်တော်တို့ကအဲ့တော့ဒီမှာဆိုရင်အဲ့တော့မျက်နှာပြင်တစ်ခုကိုအကွာဝေးထည့်အောင်ပေါ့နော်ထည့်တဲ့အခါမှာကျွန်တော်တို့ကဒီလောက်ကွာလဲရတယ်ဒါဆိုရင်ကျွန်တော်တို့ဒီတောင်းမှန်ဒူးရှည်ဖြစ်သွားပြီပေါ့နော်အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီကုပါတုံးပုံစံအဲ့တော့ကျွန်တော်တို့ကဒီမှာ၄တောင်းတုံးအညီ၄ဆုံးမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာပေတောင်ထောင်မယ်အဲ့တော့တတိထားမယ့်အခါကပေတိုင်းလိုဆောင်းလို့မရဘူးဒီလိုဆောင်းလို့မရဘူးဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒီ1 mile perspective မှာ vertical line တွေကကျွန်တော်အပေါ်ကိုတက်တက်မတ်ရှိနေမှာဖြစ်ပါတယ်အဲ့ကျွန်တော်ဒီကနေပြီးတော့ဒီမှာတစ်ချက်ထပ်ပြီးတော့ဒီဘောထပ်ပြီးတော့ဆွဲပေါ့နော်โอเคဒါတော့ကျွန်တော်ဒီမှာမျက်နှာပြင်ကနှစ်ဖက်ပေါ်သွားပြီပေါ့နော်โอเคမျက်နှာပြင်နှစ်ဖက်ပေါ်သွားပြီကျွန်တော်နောက်တစ်မျက်နှာပြင်တစ်ခုထပ်ပြီးတော့ထည့်ပါမယ်အဲ့တော့ vertical line ရပြီဆိုကျွန်တော်တို့ဒီမှာ horizontal line နဲ့အပြိုင်ကျွန်တော်တို့နောက်ထပ်ဒီမှာမျက်နှာပြင်တစ်ခုထပ်ထည့်ရပါမယ်ထည့်တဲ့အခါမှာကျွန်တော်ဒီတောင်းကနေပြီးတော့အဲ့ကျွန်တော်တို့ဒီမှာနောက်တစ်တခုဒီလိုထပ်ပြီးတော့ထည့်လိုက်မယ်ပေါ့နော်အဲတော့ကျွန်တော်ဒီမှာကြည့်မယ်အဲ့တော့ဒီမှာကုပါတုံးလေးပေါ်သွားပြီဆိုကျွန်တော်တို့ဒီမှာဆိုရင်အဲ့ကျွန်တော်တို့အဓိကလိုချင်တဲ့မြင်းပေါ့နော်ကျွန်တော်ဒီမှာထင်အောင်ပြမယ်အဲ့တော့ကိုဆွဲတဲ့ခါမှာလည်းကျွန်တော်တို့ဒီမှာထင်ရင်လေးပြအောင်လိုက်ဆွဲလို့ရတယ်ပေါ့နော်ကျွန်တော်သိထားမယ့်ဟာက eye level ကျွန်တော်တို့နံပါတ်3ပေါ့နော်ကျွန်တော်တို့ eye level အပေါ်ရောက်တဲ့ခါမှာကျွန်တော်တို့ဒီဝိတုပစ္စည်းတွေရဲ့အဲ့တော့ဝိတုပစ္စည်းတွေရဲ့ကျွန်တော်ဒီအောက်ဖက်မျက်နှာပြင်ပေါ့နော်အောက်ဖက်မျက်နှာပြင်ကိုတွေးရပါမယ်အများဆုံးပေါ့နော်ဝိတုပစ္စည်းအောက်ဖက်မျက်နှာပြင်ကိုတွေးရမယ်ပြီးတော့
ီးတော့ကျွန်တော်ဘေးဘက်တွေကဒါတော့သိပြနာမရှိဘူးအဓိကကိုတိရမှာကအိုင်းလေပဲကျွန်တော်တို့ဒီအပေါ်ဘက်ကိုဆဲတဲ့ပုံကကျွန်တော်တို့ဒီကိုယ့်ရဲ့နေလုံးနဲ့တန်းတန်းနဲ့မဟုတ်ဘူးအပေါ်မှာရောက်သွားတယ်ဆိုရင်ကျွန်တော်တို့ဒီ WTPC ရဲ့1 point ကတော့เนาะ2 point ဘာညာမပြောသေး1 point မှာဆိုရင်အိုင်းလေပဲအပေါ်ရောက်တဲ့ပုံတွေကကျွန်တော် WTPC ရဲ့အောက်မြင့်နေပင်တွေကိုအများဆုံးတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ1 point perspective နဲ့ပတ်သက်ပြီးတော့အရင်ဆုံးကြည့်ပါတော့မယ်เนาะโอเคကျွန်တော်တို့ဒီမှာအဲ့တော့အိုင်းလေပဲအပေါ်ဘက်အော်ကျွန်တော်ဒီမှာဘယ်ဘက်ချမ်းအော်ကျွန်တော်ဒီမှာညာဘက်ချမ်းကိုဆက်ပြီးတော့တည်ချင်းကြည့်အောင်နော်ဟုတ်ကဲ့ကျွန်တော်အခုညာဘက်ချမ်းကိုလေ့ကျင့်တဲ့ခါမှာကျွန်တော်ဒီကဗျာအဲ့တော့ပေဒံကိုလည်းကကျွန်တော်တလမကွက်လေးနဲ့ပြတာဖြစ်လို့ပေဒံ3မျိုးဆွဲတယ်ဗျာနော်အခုကျွန်တော်ဒီမှာဆွဲတဲ့ခါမှာရတယ်ကျွန်တော်ပေဒံမ3နဲ့ပြတာမရှိကိုကကျွန်တော်4000ကွက်လေးတကူဖန်ထားလိုက်ဗျာရတယ်ကိုကြိုက်တဲ့အနေထားပါနော်ကျွန်တော်ဒီမှာအဲ့တော့သတိထားမဲ့ဟာတော့ကျွန်တော်ဒီ vertical line ညာတော့တဲ့နေရမယ်နော်ဆောင်းဝါလို့မရအောင်ပြီးကကျွန်တော်ဒီ horizontal line တဲ့နေရမယ်အဲ့တော့ကျွန်တော်ဒီမှာမျက်နှာပြင်တစ်ခုရအောင်ရပါပြီဆိုကျွန်တော်တို့ကအခုအဲ down တွေလိုက်ဆက်တော့မယ်ဆက်တဲ့ခါမှာကိုကတီးရမယ့်ဟာကကျွန်တော်ဒီမှာအဲ့တော့ down က4000ပါတယ်မှာကျွန်တော်တို့ဒီမှာ3ခုပဲရင်းဆုံးလိုက်ဆက်ထားပါမယ်ကျွန်တော်ဘာကြောင့်လဲဆိုရင်ဒီ lesson မှာကျွန်တော်မြင်းပုံးတွေထည့်ပြီးတော့ပြောသေးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမြင်ရတဲ့ down တွေကျွန်တော်ဒီ finishing point ကနေပြီးတော့ဒီ VP ကနေပြီးတော့ကျွန်တော်မြင်ရတဲ့ point တွေပေါ့နော်အဲ့တော့ point တွေဆိုရင်ကျွန်တော်တို့တော့ဒီမှာအဲ့တော့ဒီကောင်ပါမယ် Okay ပြီးတော့ကျွန်တော်တို့ကဒီကနေပြီးတော့အဲ့တော့ဒီမှာလက်တန်းဆွဲလိုက်ရတယ်ပဲနာမရှိဘူးကျွန်တော်တို့ဒီမှာဒီလောက်ထိရှည်လိုက်ပါတော့အဲ့တော့ဒါတော့ဒီတောင်းမှန်ဒူးရှည်ပုံစံဖြစ်သွားပြီပါတော့နော်။ Okay ပြီးတော့ကျွန်တော်တို့ဒီမှာအဲ့တော့ဒီဘက်ကနေပြီးတော့လိုပြန်ပြီးတော့တက်တက်ဆွဲလိုက်။ဒါကြကျွန်တော်ဟိုကချွတ်ဆိုပါဗာနဲ့တော့လုပ်ရဆိုရင်ကျွန်တော်တို့ဒီ Okay ပေါ့ဗျာ။ Okay တော့တွန်းနေသွားပြီးတူရပါတော့နော်။ဒါဆိုရင်ကျွန်တော်တို့ဒီမှာဒီကျွန်တော်တို့အဓိကလိုချင်တာကဒီမျက်နှာပြင်ရယ်။ Okay ဒါကျွန်တော်တို့ဒီမှာအဲ့တော့နှစ်ခုရပြီပေါ့နော်။အဲ့တော့ကြိုက်တဲ့အရွယ်စားမဆိုလေးညွှန်ရလဲကျွန်တော်လုံမမဟုတ်ဘူး။ကြိုက်တဲ့မျိုးစားကြိုက်တဲ့အရွယ်စားမဆိုလေးညွှန်ရလဲ။ဒါတော့ကျွန်တော်တို့ဒီ eye level အပေါ်မှာရောက်နေတဲ့ပုံဖြစ်ပါလေပေါ့နော်โอเคကျွန်တော်တို့နောက်တစ်ခုပြကျွန်တော်တို့ဒီမှာ eye level နဲ့ sorry နော် eye level အပေါ်မှာရောက်နေမယ်ပြီးတော့ကျွန်တော်တို့ဒီ finishing point နဲ့တက်တယ်ပေါ့နော် finishing point နဲ့အလေကောင်မှာဆိုရင်ဘယ်လိုမျိုးမြင်ရမလဲဆိုတော့ကျွန်တော်တို့တစ်ချက်တော့ကြည့်ရအောင်ပေါ့နော်ဟိုကျွန်တော်တို့ဒီမှာအဲ့တော့ဒါတော့ finishing point ပေါ့နော် finishing point ကကျွန်တော်တို့ဒီအလေကောင်ကျွန်တော်ဒီကနေပေတန်လေး channel scale လေးတိုင်းတယ်ပေါ့နော်โอเคဒီကနေပြကျွန်တော်ပေတန်ထောင်းလိုက်မယ်ထောင်းပြီးကျွန်တော် 1 မှာအဆက်လေးခုချမယ်ပြီးတော့ကျွန်တော်ကနေပြအဲ့ဒီ 1 ကအဆက်ကနေပြီးတော့ကျွန်တော်အဲ့ဘဟိုပြုတ်မယ်လမ်းမဝက်နေရာမှာဘဟိုပြုတ်မယ်ပြူပြီးသွားရင်ကျွန်တော်ဒီတလမ4000ကျော်လေးတစ်ခုပေါ်လိုက်ပါတော့โอเคအော်ကျွန်တော်ဒါဆိုရင်ကျွန်တော်တို့ဒီမှာအဲ့တော့ finishing point ကကျွန်တော်အလေကောင်မှာတဲ့သွားပြီအဲ့တော့ကျွန်တော်တို့ဒီမှာတိထားမယ့်ဟာကကျွန်တော်တို့ဒီ finishing point အဲ့တော့ပျောက်ွယ်ဇက်နဲ့အပေါ်တက်တဲ့မှာရှိတဲ့ကောင်တွေဒါကကျွန်တော်တို့ဒီပျောက်ွယ်ဇက်ကအပေါ်မှာလည်းရှိနေတယ်ကျွန်တော်တို့မျက်လုံးနဲ့လည်းတန်းနေပါတော့မျက်လုံးကကျွန်တော်တို့ဒီ horizontal line ကျွန်တော်တို့ဒီ eye level နဲ့တန်းနေအပေါ်မှာတက်တဲ့ကြောက်ရောက်နေတဲ့ပုံတွေရကျွန်တော်တို့ခုနကလိုမျိုးကျွန်တော်တို့ဒီနှစ်ဖက်မြင်နေသုံးဖက်မြင်နေဒါမျိုးတွေမမြင်ရတော့ပါဘူးကျွန်တော်ဒီမှာဆိုရင်မျက်နှာပြင်ကကျွန်တော်တို့ဒီနှစ်ဖက်ပဲမြင်ရမှာပေါ့နော်ကျွန်တော်တို့ဒီသုံးဖက်ခုနကလိုမျိုးဒီလိုမျိုးသုံးဖက်သွားပြီးအောင်မြင်တော့အဲ့တော့သုံးဖက်မြင်ရတဲ့ပုံကကျွန်တော်တို့ဒီအဲ့ finishing point ကကျွန်တော်တို့ဒီညာဘက်ကိုဆောင်းသွားမယ်ဘယ်ဘက်ကိုဆောင်းသွားတဲ့ပုံတွေဒါဆိုရင်တော့ကျွန်တော်တို့ဒီမျက်နှာပြင်ကိုသုံးဖက်မြင်ရမယ်အပေါ်ဖြစ်ဖြစ်အောက်ဖြစ်ဖြစ်ပေါ့နော်အဲ့တော့သုံးဖက်မြင်ရမယ်ဒါပေမဲ့ကျွန်တော်တို့ဒီ finishing point ကပျောက်ွယ်ဇက်ကကျွန်တော်အပေါ်တက်တက်မှာရောက်သွားပြီဆိုရင်အပေါ်တက်တက်ပေါ့နော်အဲ့တော့စန္ဒာကောင်ကလိုမျိုးကျွန်တော်တို့ဒီပျောက်ွယ်ဇက်ကအလေကောင်တက်တက်ကိုသွားပြီးတော့ကြားတဲ့ပုံတွေကြာရင်တော့ကျွန်တော်တို့ဒီမျက်နှာပြင်ဝတ္ထုပစ္စည်းတွေမျက်နှာပြင်ကကျွန်တော်တို့မျက်နှာပြင်ကနှစ်ဖက်ပဲမြင်ရပါတော့ပြီပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့ဒီမှာနောက်မှာကွယ်နေရမျက်နှာပြင်နေရှိသေးတယ်အဲ့တော့ဒါကတော့မဖော်ပြတော့ဘူးဒါပေမဲ့အဓိကကျွန်တော်တို့မြင်ရမယ့်ဟာကမျက်နှာပြင်နှစ်ခုပဲရှိပါမယ်ဒီလိုပေါ့နော်ကျွန်တော်ပြရမယ်တစ်ချက်ပြီးသွားရင်ကျွန်တော်ဒီမှာတစ်ချက်ပြီးသွားရင်ကျွန်တော်ဒီမှာဒီလိုပေါ့ဒီလိုပဲမြင်ရတော့မှာနော်ဒါကကျွန်တော်တို့ဒီ finishing point ကအပေါ်ရောက်သွားပြီဟုတ်ပြီနော်အဲ့တော့နောက်မှာကျွန်တော်တို့ဒီပုံနေတဲ့ကွယ်နေတဲ့မျက်နှာပြင်နေရှိသေးတယ်အဲ့တော့ဒါကတော့လုံးဝထည့်ပြီးတော့မတင်သေးဘူးနော်အဲ့တော့ဒီမှာဆိုကျွန်တော်မျက်နှာပြင်ကကျွန်တော်နှစ်ဖက်ပဲကျွန်တော်တို့အများဆုံးမြင်ရတော့မှာပေါ့နော်။ Okay ကျွန်တော်တို့ဒီမှာ finishing point ကအဲ့တော့တိထားမယ့်ဟာကကျွန်တော်နံပါတ်၄ချက်ပေါ့နော်။အဲ့တော့တိထားမယ့်ဟာကနံပါတ်၄ချက်ကအဲ့တော့ finishing point က VP ရဲ့အပေါ်တက်တဲ့မှာဆိုရင်မျက်နှာပြင်ကအဲ့တော့နှစ်ဖက်ပဲမျက်နှာအပေါ်ဆိုရင်အပေါ်ဆိုနှစ်ဖက်ပဲမြင်ရမှာပေါ့နော်။နှစ်ဖက်မြင်လို့ပဲမှတ်ထားလိုက်ပါမယ်။အဲ့တော့နံပါတ်၅ချက်က finishing point ရဲ့ဘယ်ညာဆိုရင်ဘယ်ညာအပေါ်ကိုဆောင်းသွားမယ်ဘယ်ညာဒါအပေါ်ဘက်မဟုတ်ဘူးနော်။အောက်ဘက်ဖြစ်ဖြစ်အပေါ်ဘက်ဖြစ်အတူတူပါပဲ။အဲ့တော့ finishing point ကကျွန်တော်တို့ဒီဘယ်ညာကိုVP ရဲ့ဘညာကိုဆောင်းရမယ်ဆိုရင်ကျွန်တော်မျက်နှာပြင်က3ဘက်မြင်ရပါဘောနော်3ဘက်မြင်ရပါဘောနော်โอเคဒါကကျွန်တော်တို့ဒီမှာအဲ့တော့သတိထားမယ်ဟာပေါ့အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီအဲ့တော့ eye level ကျွန်တော်တို့ဒီ horizontal line ကကျွန်တော်အပေါ်ဘက်ကိုယ့်ရဲ့မျက်လုံးကအပေါ်ဘက်ကိုနည်းနည်းရောက်နေပုံဒီမှာနော်ဒါဆိုရင်ကျွန်တော်တို့ဒီပုံတွေကဘီလိုပုံစံမြင်ရပါဘောနော်โอเคဒါကကျွန်တော်တို့ဒီကုပါလုံးနဲ့ပဲလေ့ကျင့်တာဖြစ်တဲ့အတွက်အဲ့တော့နောက်မှာကျွန်တော်တို့ဒီအများကြီးပဲလောင်းပါဘောနော်အဲ့တော့ကျွန်တော်တို့ဒီ ability တွေအများကြီးပဲရှိသေးပါသေးတယ်โอเคနောက်တစ်ခုကျွန်တော်တို့ဒီမှာအခု horizontal line ပေါ့နော်ကျွန်တော် eye level အောက်ဖက်ကိုအခုဆင်းတော့မယ်โอเคကျွန်တော်တို့တော့ကျွန်တော်ကဒီမှာ3ခုပဲဆက်ပြပေးမယ်ကိုဆွဲတဲ့ခါမှာအများကြီးဆွဲလို့ရတယ်เนาะအများကြီးဆွဲလို့ရတယ်ကျွန်တော်ဒီမှာဒီဘောလည်းတင်လို့ရတယ်ပေါ့เนาะโอเคအော်ကျွန်တော်ဒီမှာတစ်ခုထပ်ပြအောင်မယ်ကျွန်တော်ဒီ horizontal line ရဲ့အပေါ်မှာရှိတဲ့ကောင်စဉ်ဘယ်လိုမျိုးတွေ့ရမှာပေါ့เนา
တော့ဒီကကလည်းနည်းနည်းကျွန်တော်ရဲ့အခု lesson video ကလည်းနည်းရှေ့ကောင်းရှေ့သေးမှာเนาะကျွန်တော်လို့ဆိုရင်ကျွန်တော်အခုဒီမှာတေးချကိုအများကြီးပြပြနေရဖြစ်တဲ့အတွက်အဲ့တော့ရှေ့တယ်ရှေ့သွားတယ်ဆိုရင်လည်းအဲ့တော့နားလည်းပေးကြဖို့အတွက်ကိုကျွန်တော်အခုရနေပြီးတော့ချေပြောခြင်းနေပါเนาะโอเคเอาเจ้าดีมาဆိုရင်ဒါကကျွန်တော်တို့ဒီ horizontal line ပေါ်မှာကျွန်တော်တို့ဒီနော်ဟိုဟာ down တစ်ခုကကျွန်တော်တို့တကြန်တွားပြီးတော့ထိနေတယ်ဒါပေမဲ့အထက်တစ်ခုကကျွန်တော်တို့ eye level အပေါ်ကိုရောက်သွားတယ် finishing point အပေါ်ကိုရောက်သွားတယ်ဆိုရင်ကျွန်တော်မျက်နှာပြင်တွေကကျွန်တော်ဒီလိုပုံစံမြင်ရပါတော့เนาะโอเคဒါတော့ကျွန်တော်နောက်မှာရှီသေးပါတယ်မြင်းမုံနေရှီသေးရဲ့ဒါတော့ကျွန်တော်ဆက်ထည့်ပြအောင်ပြောသေးဘူးပေါ့เนาะโอเคဒါတော့ကျွန်တော်ဒီမှာမျက်နှာပြင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ finishing point ကကျွန်တော်အပေါ်တည်းမှာရောက်သွားတဲ့ကောင်းလေဆိုရင်ကျွန်တော်တို့ဒီမျက်နှာပြင်တွေကနှစ်ခုပဲမြင်ရမယ်ပြီးတော့ကျွန်တော်တို့ဒီ finishing point ကကျွန်တော်တို့ဒီvertical တက်တဲ့ horizontal line ပေါ်မှာတွားပြီးတော့ကြာရောက်နေတဲ့ကောင်းလေဆိုရင်လည်းကျွန်တော်ဒီမျက်နှာပြင်ကနှစ်ခုပဲမြင်ရမှာကျွန်တော်တို့ horizontal line အပေါ်မှာရှိတယ်ဆိုရင်လည်းမျက်နှာပြင်နှစ်ခုပေါ့နော် okay အဲ့တော့ကျွန်တော်ဆက်ပြီးတော့မအောက်ဘက်ကိုဆက်ပြီးတော့ပြပါမယ်အဲ့တော့ကျွန်တော်ဒီမှာအောက်ဖက် okay ကျွန်တော်တို့အတူတူပါပဲဘာမှမဆိုဘူးကျွန်တော်ဒီမှာတစ်ခုလောက်ဆက်ပြရင်တော့နားလည်းမလည်းညှောင်းနေတယ်ပေါ့နော်အဲ့ကျွန်တော်တို့မှာမြန်လေးပဲလည်းနဲ့ပဲဆက်ပြရပါလားမယ်โอเคแล้วကျွန်တော်ဒီမှာတစ်ဖက်နှစ်ဖက်သုံးဖက်ညနေ3ဖက်မြင်ရမယ်အဲ့တော့ဒီမှာ꿰သွားတဲ့ဟာကခွဲကလည်းမျိုးเนาะကျွန်တော်တို့ဒီ vertical sorry horizontal line ပေါ့เนาะကျွန်တော်တို့ဒီ eye level off ကိုရောက်တဲ့အခါမှာ out off ကိုရောက်သွားတဲ့ပုံတွေကကျွန်တော်တို့ဒီသူ့ဘက်အပေါ်မျက်နှာပြင်ကိုအများဆုံးတွေ့ရမယ် eye level အပေါ်ရောက်သွားတဲ့ပုံတွေကသူ့ဘက်အောက်ဘက်မျက်နှာပြင်ကိုတွေ့ရမယ် eye level horizontal line ရဲ့ off ကိုရောက်သွားတဲ့ပုံတွေကကျွန်တော်တို့ဒီသူ့ဘက်အပေါ်မျက်နှာပြင်နဲ့ကျွန်တော်ဘေးမျက်နှာပြင်ကိုတွေ့ရမှာပေါ့เนาะโอเคကျွန်တော်နောက်တစ်ခုကကျွန်တော်ဒီမှာတစ်ခုထပ်ပြီးရောပြအောင်မယ်အဲ့တော့ဒီမှာဆိုရင်ခုနကဗျာကျွန်တော်တို့ဒီhorizontal line ကကျွန်တော်တို့ဒီအပေါ်မှာနည်းနည်းရောက်သွားတယ်ပြီးတော့ကျွန်တော်တို့ဒီ finishing point ကအပေါ်ရောက်သွားတယ်ပေါ့နော်ဒီပုံဆိုရင်ကျွန်တော်မျက်နှာပြင်နှစ်ခုဖြစ်သွားပြီပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်တစ်ခုကကျွန်တော်တို့ဒီမှာ eye level ကိုကျွန်တော်တို့ဒီ horizontal line ကိုကန့်လန့်ဖြစ်သွားတဲ့ပုံပေါ့နော် crop ဖြစ်သွားတဲ့ပုံဒါဆိုရင်ကျွန်တော်တို့ဒီမှာအဲ့တော့ horizontal line ကကျွန်တော်တို့ဒီအပေါ်နေရောက်ဟုတ်ပြီနော်အဲ့တော့ဟုတ်တယ်မြန်ဒီ eye level နဲ့ကျွန်တော်တို့ဒီမှာတန်းနေတယ်ပြီးတော့ကျွန်တော် eye level အပေါ်နေအောင်နည်းနည်းလေးကျွန်တော်ဒီမှာခွာထားရပါတော့ horizontal line ကိုကျွန်တော်ဒီခွာပြီးတော့ကျွန်တော်ယူသွားတဲ့ပုံလေးဆိုရင်မျက်နှာပြင်ကကျွန်တော်နှစ်ဖက်ပဲတွေ့အောင်ဖြစ်ပါတယ်။ဒါကြောင့်လဲဆိုရင်ကျွန်တော်တို့က eye level အပေါ်ကိုလုံးဝရောက်သွားတာမဟုတ်ဘူး horizontal line ကိုထိနေရမှာဒါမှမဟုတ်ဆိုကျွန်တော်ဒီ horizontal line ကိုကျွန်တော်ဒီကန့်လန့်ဖြတ်သွားမျိုး horizontal line နဲ့ကျွန်တော်ဗျာမျက်နှာပြင်တစ်ဖက်လောက်ဒါမှမဟုတ်ဆိုကျွန်တော်ဒီအနားတစ်ဖက်လောက်သွားထိရတဲ့ကိုကျွန်တော်တို့သူ့ရဲ့မျက်နှာပြင်ကနှစ်ခုပဲမြင်ရတော့မှာပေါ့နော်။ဟိုကျွန်တော်နောက်တစ်ခုကကျွန်တော်ဒီမှာfinishing point မှာရှိတဲ့ပုံဆိုရင်တော့ကျွန်တော်တို့မျက်နှာပြင်ကတစ်ဖက်ပဲမြင်အောင်ဖြစ်ပါတယ်ဒါတော့ကျွန်တော်ဒီ note ပေါ့နော်တက်ထပ်ပြီးတော့အဲ့တော့ vanishing point တက်တက်မှာကြာရောက်နေတဲ့ပုံဆိုရင်တော့ကျွန်တော်ဒီမျက်နှာပြင်ကတစ်ဖက်ပဲတွေ့ရပါမယ်ဒါကကျွန်တော်အနည်းဆုံးမျက်နှာပြင်ပေါ့နော်အဲ့တော့ဒီ vanishing point မှာရှိနေတဲ့ပုံဆိုရင်မျက်နှာပြင်တစ်ခုပဲတွေ့ရမယ် vanishing point ကကျွန်တော်တို့ဒီဘက်ဘက်ကိုထွက်သွားတာ sorry ညာဘက်ကိုထွက်သွားတာဒါမျိုးပေါ့နော်အဲ့တော့ဘက်ဘက်ကိုထွက်တဲ့ညာဘက်ကိုထွက်တဲ့ကျွန်တော်တို့ဒီမှာတည်ထားမဲ့ဟာက horizontal line ကျွန်တော် eye level နဲ့ကျွန်တော်တို့ဒီနည်းနည်းထိသွားတယ် eye level နဲ့ကျွန်တော်တို့ဒီမှာကန့်လန့်ဖြစ်နေရကောင်းလေဆိုရင်မျက်နှာပြင်နှစ်ဖက်တွေ့ရမယ် eye level နဲ့ကျွန်တော်ဒီ horizontal line eye level နဲ့ကျွန်တော်ဒီမှာမျက်နှာပြင်တစ်ခုတောင်းဆိုရင်ကျွန်တော်တို့ဒီအနားတစ်ဖက်ကိုသွားပြီးတော့ထိတဲ့ကောင်းလေဆိုရင်လည်းမျက်နှာပြင်တစ်ခုတွေ့ရမယ်ဒါပေမဲ့ကျွန်တော် horizontal line ကိုလုံးဝလွတ်သွားပြီး horizontal line ရဲ့အပေါ်ကိုလုံးဝရောက်သွားပြီးဒီ horizontal line ကိုလာပြီးတော့မထိတော့ဘူးဆိုတဲ့ကောင်းတွေကမျက်နှာပြင်ကိုအနည်းဆုံးကျွန်တော်တို့ဒီ၃ဘက်မြင်မှာဖြစ်ပါတယ်အဲ့တော့ဒါပေမဲ့ကျွန်တော်ဒီ vanishing point ရဲ့အပေါ်တက်တဲ့မှာရှိနေတဲ့ကောင်းတွေအောက်တက်တဲ့မှာရှိနေတဲ့ကောင်းတွေဆိုရင်တော့မျက်နှာပြင်ကနှစ်ဖက်ပဲမြင်ရမှာနော်ဟုတ်ကဲ့ဒါကျွန်တော်ဒီ perspective နဲ့ပတ်သက်ပြီးတော့အဲ့တော့1 point အကြောင်းဖြစ်ပါတယ်အဲ့တော့မပြီးသေးပါဘူးဒီမှာကျွန်တော်မြင်းပုံးနေအကြောင်းကျွန်တော်ထည့်ပြပြောသေးဘူးအဲ့တော့နောက်ထပ် lesson မှာကျွန်တော်တို့ဒီမြင်းပုံးနေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့လာပါမယ်အဲ့တော့ legend နဲ့ကာမှာဆိုရင်တော့ကျွန်တော်ဒီမှာဆွဲပြသလိုမျိုး legend လို့ရသလိုနောက်ထပ်ဒီမှာအများကြီးကျွန်တော်ထပ်ပြီးတော့ legend လို့ရတယ်အဲ့တော့ဒီမှာ1 point မှာကျွန်တော်6 level လေအောင် legend ပြီးသားပြီဆိုရင်ကျွန်တော်ခေါင်းကပြောသလိုဒီ horizontal line ဆွဲပြီးသားပြီဆိုရင်ကျွန်တော်ဒီဘက်ကတော့တောင်းကနေပြီးတော့ finishing point ချပြီးတော့ကျွန်တော်တို့ဒီညာဘက်တည်တက်အဲ့လိုမျိုးထွက်တဲ့ပုံလေးကို legend ကြီးပြီးသားဆိုရင်ကျွန်တော်တို့ဒီမှာ horizontal line ဆွဲ finishing point ချပြီးသားကျွန်တော် velvet တည်တက်ထွက်တဲ့ပုံတွေကိုဆက်ပြီးတော့လေ့ကျင့်ကြည့်လို့ရပါတယ်။ဟောဒါကျွန်တော်တို့ဒီ one way password နဲ့ပတ်သက်ပြီးတော့တတိထားမဲ့အချက်တွေအများကြီးပဲရှိပါတယ်ပေါ့နော်။ Okay ကျွန်တော်ဒီမှာတစ်ခုထပ်ပြီးတော့ရှင်းပြအောင်ပါကနည်းနည်းလေးပြန်လို့ပြောလိုက်အောင်မယ်။ကျွန်တော်အခုရေးထားတဲ့ကျွန်တော်ဒီမှာ horizontal line horizontal line Okay ကျွန်တော် horizontal line ကကျွန်တော်ဘာပြောရလဲဆိုရင်ကျွန်တော်တို့ဒီမှာအဲ့တော့ရေးပြီးညီမြင်တမလို့ရတော့ကျွန်တော်တို့ဒီမှာကျွန်တော် eye level မျက်လုံးမြင်လို့မျက်လုံးနဲ့တန်းနဲ့မြင်လို့တမလို့ရတယ်ပေါ့နော်။မျက်လုံးမြင်အဲ့တော့ horizontal line ပေါ့နော်ဒီကောင်အဲ့တော့တစ်ခါကြရင် horizontal line ကအပေါ်ရောက်ရင်ရောက်နေမယ်တစ်ခါကြရင် horizontal line ကအောက်ကိုရောက်နေမယ်ဒါကတော့ကိုကြည့်တဲ့လူပုံမှာလည်းပဲမူတည်ရပေါ့နော်ဟောရပြီးတော့ကျွန်တော်တို့ဒီမှာ vanishing point VB ဒါကဘာလဲဆိုရင်ကျွန်တော်တို့ဒီပျောက်ကွယ်ဆက်ဘာမှမသိဖြစ်နေမှာဆိုတော့နော်ကျွန်တော်ပြောတာပြောနေပျောက်ကွယ်ဆက်ဒါ vanishing point ဒီရောက်တဲ့အခါမှာဝိတ္တပစီတွေကကျွန်တော်တို့ဒီမင်းမိန်လာမယ်တေးလာမယ်မျက်နှာပြင်ချင်းလာမယ်အဲ့တော့ဖြည့်ရင်းနဲ့ကျွန်တော်တို့ဒီမှာအဲ့တော့ပျောက်ကွယ်ဒီမှာသွားပြီးတော့ပျောက်ကွယ်သွားမှာပေါ့နော်
အရန်ဝေးသွားတဲ့နေရာဖြစ်ပါတယ်ကြည့်ရလို့နေဗျာနောက်တစ်ခုကကျွန်တော်တို့ဒီမှာ venetian line venetian line ဆိုတာကကျွန်တော်တို့ဒီကောင်းနေပြောတာပေါ့နော်ထွက်သွားတဲ့ line နေ venetian line ဆိုတာကကျွန်တော်တို့ဒီဝိတုပစ္စည်းတွေကိုဝိတုပစ္စည်းတွေကိုတော့ဒီ venetian point ကနေထွက်သွားတဲ့ line နေပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီ vertical line vertical line ဆိုတာက vertical line vertical line ကကျွန်တော်တို့ဒီလို map နေတဲ့မြင်းကိုပြောတာနော်အဲ့တော့ဒါကတော့မြင်းမှတ်ပါ vertical line ကတော့ဟုတ်ပါဗျာရိုးချင်းမှတ်ထားမယ်ဆိုရင် horizontal line ကကျွန်တော်မြင်းလဲ vertical line ကကျွန်တော်မြင်းမှတ်လုံးလုံးမှတ်လဲရတယ်เนาะဟုတ်ဒါကျွန်တော်တို့ဒီမှာ wifi password နဲ့ပတ်သက်ပြီးတော့အဲ့တော့ကျွန်တော်ဒီမှာတည်ထားမယ့်ပုံစံလေးတည်ထားမယ့်အချက်တွေအကုန်လုံးရှင်းပြပြတာဖြစ်ပါတယ် okay နောက်တော့ကျွန်တော် lesson မှာပြန်ပြီးတော့တွေ့ပါမယ်အဲ့တော့ဒီမှာကျွန်တော်မြင်းပုံးတွေထည့်ပြီးမပြောသေးပါဘူးမြင်းပုံးတွေနဲ့ပတ်သက်ပြီးတော့ဘာမှထည့်မပြောသေးဘူးနောက်တဲ့ lesson မှာကျွန်တော်ဒီကောင်ကိုရသွားပြီဒီကောင်တော့သဘောတရားကိုနားလည်သွားပြီဆိုရင်တော့ကျွန်တော်တို့နောက်ထပ်ဒီမှာအဲ့တော့ဒီမှာကျွန်တော်တို့ကမျက်နှာပြင်သုံးဘက်ပဲတွေ့ရတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ finishing point ကနေပြီးတော့ကျွန်တော်တို့ဒီထပ်ထားတဲ့အခါမှာကျွန်တော်တို့မြင်ရမယ့်မျက်နှာပြင် okay ကျွန်တော်တို့ဒီမှာမြင်ရတဲ့မျက်နှာပြင်နောက်ဘက်ကိုရောက်နေတဲ့မျက်နှာပြင်ကိုကျွန်တော်တို့နောက်ထပ်ဒီ lesson မှာထပ်ပြီးတော့ရှာမှာပေါ့နော် okay ကျွန်တော်ဒီနေ့ကတော့လောက်ထိပါပဲအဲ့တော့နောက်ထပ် lesson မှာပြန်ပြီးတော့တွေ့ပါမယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ကြတူဆိုရင်လည်း subscribe လုပ်ရပါတယ်နောက်ထပ်ဗီဒီယိုရင်ကကြံပြီးတော့တွေ့မှာဖြစ်တဲ့အတွက်အဲ့တော့ဒီနေ့ကတော့ဒါလေးကိုအရင်ဆုံးလေ့ကျင့်ပြပါကျွန်တော်တို့ဆိုလို1ကိုဒီဟာရပြီဆိုရင်ဒီဘက်ကိုရှေ့ဒီဘက်ကိုရှေ့အများကြီးလေ့ကျင့်လို့ရတယ်เนาะအကျဉ်းအများကြီးတင်ပါတယ်